ဗိဝါဒိတ္တံဗိဝါဒိတ္တပိစုံတံတပံပိစုံတေတိကရောကတ္တမံကရောကရောတိအာသနရတ္ထအာသနံဒိဋ္ဌိမဏိတ္တံမဏိတိပူဇိတ္တပပူဇိတိအဘိဝါဒိတ္တပစိကောတိစိကောတံပူဇောတိပူဇောချိန်သောဘယတေယသံဃာယနာမသောမိဘဆရာသမဏေကိုအဘိဝါဒိတိမေမွေးပိဋ္ဌံတော်လေးနှင့်ရှောင်းတံဘုရှိရှိအတုံးချတော်အနိတာဖြင့်လေဝချီပြီးတော့ရှိဖို့တတ်ကြပါမည်ဤဝါဘိဝါဒိတိမေမွေးပိဋ္ဌံတော်နှုတ်ကပ္ပတံဘုရှိရှိအတုံးချတော်အနိတာဖြင့်ဩဃာသဩဃာသယေဆိုကာဖြင့်ရှိခိုးတတ်ကြပါမည်ပိစုဒ္ဓတေဘံဆရာတော်များမကြွတဲ့ကြိုတင်ရောက်မည်လေရှင်နေခြင်းဤတော့ပြီးဥကြောဆုံးသင်သူတို့ကိုပိစုဒ္ဓေဒီဒီဥကြောဆိုးတတ်ကြပါမည်အာသနရတ္တနိယတငိမိတတ်တဲ့ပုဂ္ဂိုလ်တို့ကိုအာသနတိတိနိယထင်ခြင်းပိတတ်ကြပါမည်ကရုံကတ္တပံအလေးမြတ်ပြည့်တဲ့ပုဂ္ဂိုလ်တို့ကိုကရုံကရောဒီအလေးအမြတ်ပြည့်တတ်ကြပါ၏။မာနိတ္တပံဉာဏ်ဥဒိတ်တော်ရဏသုံးပါးဆရာသမားတို့ကိုမာနိတိဉာဏ်ဥဒိတ်တတ်ကြပါ၏။ပူဇိတ္တပံပူဇော်သည့်ပူဇော်တဲ့တော်ဘုရားတရားသံဃာယနာမသုမာမိပါဆရာသမားများနဲ့တွေ့ပြီးဆိုရင်ပူဇိတိအာမိတ္တဘုရားဓမ္မဘုရားပဲသူတို့တဏ္ဍတော်ဝေကိဝတ်တော်မူကြီးနဲ့သူမြတ်တဲ့ဒီလသမားတွေပညာကုန်တို့ကိုအာယုံပြုပြီးတော့ပူဇော်တတ်ကြပါပြီ။ဒီကဲ့သို့ယုတိတဲ့တဲ့ပုဂ္ဂိုလ်ယုတိချင်းမြင်လို့တဲ့ပုဂ္ဂိုလ်မြင်လို့တဲ့ပူဇော်တဲ့ပုဂ္ဂိုလ်ပူဇော်ခြင်းအယောအသိယုတိတဲ့ပုဂ္ဂိုလ်တို့ကိုယုတိလေးနဲ့ပြည့်တဲ့ကုသိုလ်စေနာတရားဆွမ်းအားတို့ကြောင့်မိမိတို့လူလတ်တောင်းတဲ့ဘန်းစင်းရဲ့မြန်လွတ်သောလောကီလောကုတ္တရာအကောင်းဆုံးချမ်းသာတို့ကိုဘုရားမရှာခံစားနိုင်ကြသည်ဖြစ်ကြပါစေ။ကဲဒီလိုက်နေမှာပေါ့နော်။နောက်ဘက်ဒီလိုက်ဖြစ်ပါဦး။အဟံပတိမဟာမန္တရိကေတိဒိဒရဏိနသဟဣဒရတိမဟာသံလီလံဣသပိရမာယာသမိသရဏိသံဃောကတောဝါသီလံဒိဋ္ဌိသေဗန္တိဒုတိယံပိတတိယံပိသံဗန္တိသိဒရဏိနသဟသံသံသီလံဉာဏ်ယာသံအနုကံကတဝါသီလံဒိဋ္ဌိသေဗန္တိဒုတိယောအာသေဒနာသေနာမဘသီလမိတော်မူပါဗျာယံနဝဒာမိဓဝတိဌနမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တစီရမပြစီရမချမ်းသာရောက်အောင်ဆုံးမပေတ္တဆုံးမပေတ္တခယံမြအာခယံစုကရောပါဤခယံစုကရောဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဘုဒ္ဓံဒုတိယံဝိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံဤဓမ္မံသရဏံဂစ္ဆာမိဒုတိယံဤသံဃံသရဏံဂစ္ဆာမိဒုတိယံဤဗုဒ္ဓံသရဏံဂစ္ဆာမိတတိယံဤဓမ္မံသရဏံဂစ္ဆာမိတတိယံဤသံဃံသရဏံဂစ္ဆာမိတတိယံဤဗုဒ္ဓံဤ
သမ္မာတိတသမ္မာတိယတဤပြေဆုံးအောင်
Ato nanya si gomya tadi. Ini. Ayo. Amerika misalnya itu. Kita ini. Bawang itu. Kebawahnya dua sida. Dua ini. Sinjim bahagia. Koi ya dunia jenya. Kuala dari sekarang di ini. Aumin isu bawami. Halo. Dari sekarang jenya yang dua. Jika berada di rumah siaran ini, halo, saya sekarang tinggal yang sangat biji mida semua dekat rumah saya, wajah wajah bobo saya, wajah wajah bobo di sana, naudang mudi ada di sini. Naudang mudi kau mak jauh di tengah tengah lalu lalu ya dia tu lalu ya. Hello, saya sekarang di bukit bukit saya, halo lalu ya. Jadi di sini ada yang tidak sahudi, namanya langsung tidak. Bukan jangan di sana sahudi, mai mah tidak namanya semua. Oh namanya semua ini mah dari tuan dia tu cawat. Jadi tidak cawatan. Yang mana uzam mengguyi, oh lu cawatan. Yang mana uzam mengguyi, nampaknya lebih sahudi jamaah bang. Oh. เออยูนี่นะอุตส่าห์ไปดูอะไรสิเนาะดีกว่าจริงๆอ่ะโอ้โอเคละไปดูอะไรสิที่ใจใจเด็ดส่งใจใจเด็ดจงใจใจเด็ดสุดาผู้ดูสิจารุมุลาเออผู้ดูสิดูผู้ดูอยู่สุดาผู้ดูดีสิเด็ดผู้ดูเรียผู้ดูหลงงานในบริบาลตัวของมีอาชีพเออเสียรู้ต่างหากสิมีแต่ดีกว่า นี่ก็เรื่องไม่ได้หรอกครับผมก็จะมีดอกมันได้สิ่งนี้มันเป็นยังไงจะข้าพูดเลยไอ้ดอกอ่ะโอ้ยที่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 แบบนี้ใช่ไหมไปยุสิ่งเหล่านี้ไปยุสิ่งเหล่านี้เลยเบรดดี้นี่น้องผู้ว่าน้องผู้หญิงเด็กนี่เราจีมาเด็กกูสุดาไม่ใช่มูเด็กยังเสียเราจีอ่ะไม่ใช่เนี่ยจะรอผมมาไม่ยืนรอหนูนะวันนี้เด็ก ที่ลุงนี่อะไรยังมาไม่พูดถึงเลยเขาจะเจ็บยังเนาะเสียยังเสียเขาเยอะละพ่อมาเลยเสบ้าจุดดอกพ่อเบาแต่ลุงจะยังอะไรที่จะมาดีพ่อกันเลยชีเดบ่เอาละบ่งันชีเดบ่กว่าบ่งันชีเดบ่กว่าสียาวเด็ดเด็ดเอาละ ยังการเราบางเรื่องเลยสุดหรอกแต่ละเดียร์ชีเดบกูดีแต่ละเดียร์ชีเดบกูเนี่ยบ้ามีแต่ละเดียร์ดีตัวจ้าทีละชีเดบกูว่าทีละชีเดบกูบ้ามีดอกทีละเดียร์ดีตัวจ้าเดียร์ชีเดบกูเดียร์ชีเดบกูเรียบ้าทีเดียร์ดีตัวจ้าเด็ดแต่ละเดียร์ทีละสมาร์ทเดียร์ชีเดบกูดีทีละสมาร์ทเดียร์ชีเดบกูเรียบ้ามีตาตาหน้าดูโลกอาจูดีกู วัยมันมีกายอันยานาอาเป็นสาวในใจเลยแต่ละเดียร์มันชีเดบกูดูดีแต่ละเดียร์มันชีเดบกูเนี่ยเบาเนี่ยทีละมันชีเดบกูว่าทีละมันชีเดบกูเนี่ยเบาเนี่ยปีนี้มันชีเดบกูว่าปีนี้มันชีเดบกูเนี่ยเบาเนี่ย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 ปีนี้มัน
အမတ္တလံနဲ့မရဏလံလို့ခေါ်ပါတယ်မရဏလံဆိုတာဥပနာတိထက်တဲ့လံကုသိုလ်ကောင်းမှုတွေကိုမပြုဖြစ်ဘူးညာတော်ကုသိုလ်ကောင်းမှုကိုမလုပ်ဖြစ်ဘူးတန်တရာခန္ဓာဝဒုက္ခကြီးနဲ့လောဘတွေကြီးနဲ့အလုပ်တွေကိုမလုပ်ရှင်ဘူးဒေါသတွေကြီးနဲ့အလုပ်ကိုမလုပ်နိုင်ဘူးမောဟတွေကြီးနဲ့အလုပ်တွေကိုမလုပ်နိုင်ဘူးဒါနာသီလဘာဝနာကုသိုလ်ကောင်းမှုတွေကိုမင်းလျောပြီနေမိနေရနေတဲ့ပုဂ္ဂိုလ်များကြတော့တဲ့အမတ်မရဏလံကိုပြောတဲ့ပုဂ္ဂိုလ်ဒီဘယ်လံကိုမရဏလံဆိုတာဥနာပြီးထတ်တဲ့လံကိုပြောနေကြတယ်
ပြန်ပြောဘုရားဘုသူဒီမိလျော်နေတဲ့ပုဂ္ဂိုလ်တို့ဒီမထတ်တဲ့လမ်းကိုရှောင်နေကြတယ်ဘုနာဒီထတ်တဲ့လမ်းကိုရှောင်နေတယ်ဒါဆိုကုသိုလ်ကောင်းမှုတွေရှိတဲ့ပုဂ္ဂိုလ်တွေကြတော့ဘယ်လမ်းသွားနေကြဘုနာဒီလွတ်တဲ့လမ်းကိုသွားနေတယ်ဟုတ်လားဘယ်လမ်းကိုသွားနေတယ်ဘုနာတိလွတ်တဲ့လမ်းကိုဘယ်လိုပုဂ္ဂိုလ်တွေသွားကြတယ်မြည်ရင်ကုသိုလ်ရှိတဲ့ပုဂ္ဂိုလ်ပြန်ပြောကုသိုလ်ရှိတဲ့ပုဂ္ဂိုလ်ဒီဒီတရားသာသနာ့အကြောင်းကိုခံပြီးတော့တရားဓမ္မတဲ့ကုသိုလ်တွေတို့ပွားလဲကြတာဟုတ်လားဒီကတော့ခြေဖို့မဲ့ဆရာတော်လေးကိုအကြောင်းရင်းခံပြီးတော့ဘုံလုံးပေါင်းတရားဓမ္မကြီးအစိုးတို့ဘာလို့ပြန်ရနေကြကုသိုလ်လုံးခံရဟုတ်ကဲ့လားသူရဲ့ဘုန်းကြီးခံရည်လေးကိုလုံးပြီးတော့တို့ပါလို့ကြတယ်ကုသိုလ်တွေယူကြတယ်အဲ့တော့ဒါကြောင့်ဘယ်အချိန်ကတတ္တဥလာဟုတ်တယ်မြင်ဥပမာလေးတို့ဘဝဒရာဇသုတ်တံကိုနှမ်းပြီးဒီဘဝဒဘဝဒရာဇသုတ်တံကိုဘယ်အချိန်စေတော်အကြောင်းသားမှာတည်င်းသောလုံးမှုနဲ့အချိန်ပြန်လည်းညို့ထိုးပြီးဥမ္မဝရတောင်ကြီးတောင်မှုမြေတကင်းနဲ့တောင်မှုလမ်းကြီးလေးမှာလည်းညို့ထိုးပြီးတော့ဥမ္မဝရတော့လည်းညို့ထိုးပြ။ညာတော့တဲ့ဥမ္မဝရတောင်ကြီးကိုမြညရတော့ဟိုမှာကြည်လိုက်ညို့မှန်းပြီးတော့သိတရားနာဝင်တပင်ကြီးနဲ့အုံဆိုင်ပြီးတော့အဲ့ဒီဥမ္မဝရတောင်ကြီးကိုမြည်ပြီးတော့တဲ့သစ်ပင်ကြီးတို့ကြီးပွားနေတယ်ဥပမာလေးပြ။ဥမ္မဝန္တပပန္တရသနိတေယမဟာတာအဲ့လိုပြရတယ်။ဟေမဝန္တတောင်ကိုမိပြီးတော့သဘင်ကြီးတို့ဒီငါငါးပါးလို့ပဲကြီးပွားနေတဲ့ကတမေကြီးစအဲ့လိုပြရတယ်။အဘယ်ကြီးပွားနေကြတာအကန့်ကျရွေးနဲ့ကြီးပွားခြင်းအပွေးနဲ့ကြီးပွားခြင်းအခွန်နဲ့ကြီးပွားခြင်းအကားနဲ့ကြီးပွားခြင်းအနစ်နဲ့ကြီးပွားခြင်းသဘင်တစ်ပင်ရဲ့အင်္ဂါငါးပါးတို့ကြီးပွားနေတယ်လို့ဆို။တို့အတူပဲဧမဝန္တတောင်ကြီးနဲ့ငါဘုရားရဲ့သာသနာတော်ကြီးနဲ့ပြီးတဲ့အဲဒီဧမဝန္တတောင်မှာပေါရောက်ပြီးနေတဲ့သစ်ပင်ညာတို့နဲ့သစ်ပင်ကြီးညာတို့နဲ့ဒီဒဂရကမတွေနဲ့ပြီးတယ်ပြောလို့ပြဒါဆိုရင်ဧမဝန္တတောင်နဲ့ပြီးတဲ့ဟောဒီသာသနာတော်နဲ့ဘယ်လိုများပြီးပါသလဲလို့ဘုရားကတန်တဥလာဘုဒ္ဓေဟောရာတရားရှိတဲ့ညောကောင်းကညောကောင်းသမီးတရားကိုနိတယအမိပြု၍အန္တောငရအန္တောဇနာရာဇီဝါဒတိမြုသောလူသားတိနေသူနေသားတို့တိမိပြိဇယဝတ္တိတိဤတော်ကြီးဘာခြင်းငါမှုသို့ဖြင့်ဝေဒံတိဝေဒံတိကြီးပွားပြီးတော့နေကြနေကုန်မည်ယံတော်တဲ့ငါဘုရားရဲ့သာသနာကိုမိပြီးတော့တဂရမအပေါင်းတို့သည်အင်္ဂါငါးပါးတို့ဖြင့်ကြီးပွားမှုနေကြတယ်ဒါရတရားရှိတဲ့တရားပုဂ္ဂိုလ်တရားယဟန်ဖြစ်စဉ်လူဖြစ်စဉ်ထိုဒါရတရားရှိတဲ့ပုဂ္ဂိုလ်တရားကိုမိပြီးတော့တဲ့ဒဂရမတွေပုဂ္ဂိုလ်တွေတူပေါင်းနေတယ်ဒီနေ့ဗန္ဒီတရားစကံပြမဖို့အတွက်ပူဆောင်ပြီးတဲ့ဘုန်းတော်ညာအမတရဂေယောမာတို့ပူဆောင်ပြီးတော့နောက်ကအားလုံးဒဂရမတွေဝင်ဝင်ပြီးတော့ဆရာတော်နဲ့တမင်းကြီးတွေကဆောင်ရွက်ကြအဲ့ဒါဒါရတရားရှိတဲ့ပုဂ္ဂိုလ်မိပြီးတော့ဒီဒဂရမကိုကြီးပွားနေတယ်တဲ့ဘယ်လိုကြီးပွားသလဲကတမီပြစအဘယ်ငါးပါးတို့ဖြင့်ကြီးပွားနေပြသလဲလို့မိခဲ့လို့ရှိရင်တရားကတန်တာကိုလည်းတန်တာယဝတ္တိလန္တာယဝတ္တိသီလိနဝတ္တိဇာကိနဝတ္တိသုတ်ေနဝတ္တိဒီသံပြင်းစဉ်ဝတ္တိပညာယဝတ္တိဝတ္တိတဏ္ဍာယဘယတရားသံဃာယရဏသုံးပါးပေါ်မှာကြီးညိုလေးစားတဲ့သရတရားခြင်းနဲ့ပဲဝဇ္ဇတိဝရတိကြီးပွားပြီးဒီကြဒီကုန်ညာဒီနေ့တို့တရားတော်မြတ်တို့နိုင်မှတ်သားလည်းရှိကြလို့ညောဘုရားအချင်းလေးအချင်းမဲရောက်ဒီကရမအများတဏ္ဍာနဲ့ဟောဒီသံဃာတော်ဒီအကြောင်းရင်းခံပြီးတော့ဘုရားပေါ်မှာဟိုးပြီးတော့ကြီးညိုခွင့်ရဘုရားဒီနာရလို့ဘုရားဒီနှလုံးပြရလို့ဘုရားဒီကျင့်သုံးရလို့အော်မြတ်စွာဘုရားရှင်ဟောပေါ်ညောင်းရတော့ဘုရားတော်ပြန်ဒီလိုသိဝိတာကိုဒီလိုလူညာသိဝိပြီဒီလိုကြည့်ရတာကိုဒီလိုအားထုတ်ရတာကိုဒီလိုကြည့်ကြံပွားများအားထုတ်ဖို့ဒီလိုအသိဉာဏ်ပေါ်ရတာကိုခန္ဓာကြောင့်ဒီနာတဲ့
ယုတ်တဲ့မှာသင်္ခါရတရားတို့ရဲ့အနိစ္စဝအနိစ္စတို့သဘောပေါက်လာတဲ့ဒုက္ခကိုဒုက္ခတို့သဘောပေါက်လာတဲ့အနတ္တကိုအနတ္တတို့သဘောပေါက်လာတယ်ဒုက္ခဉာဏ်နဲ့ဒုက္ခသမုဒိဉာဏ်နဲ့ဒုက္ခနိယောဒိဉာဏ်နဲ့ဒုက္ခနိယောဒဂါမိနိပရိပဒါနိအောစတိဝိသထိုအသိဉာဏ်လေးလေးဝင်ပြီးခန္ဓာစဉ်ဉာဏ်ရှင်ပြီးတော့ဟောခန္ဓာကိုတကောလုံးချိန်မှန်မြန်စွာပြည်ပြည့်စည်တဲ့ဒုက္ခသစ္စာပါလား။ဩထင်ကြီးတဲ့ဒုက္ခသစ္စာတို့သဘောပေါက်လာနေတယ်။ရက်ပြီးတော့ကြည့်ပြန်လဲဟိုကပေါက်ပြန်တယ်ကပေါက်ပြန်လို့ဒုက္ခသစ္စာတို့နဲ့လည်းလာတယ်။ဈေးဉဏ်တော့ဘယ်တိုင်းဘယ်တိုင်းမှလည်းဒုက္ခသစ္စာတို့နဲ့လည်းလာတယ်။ထိုင်တိုင်းထက်တာသွားတော့လာလာအမှုရတဲ့ဘုရားတိုင်းမှာသတိလေးနဲ့ကပ်ပြီးကြောင်းရဆိုင်ပြီးကြည့်နေတဲ့တည်းဒါကြောင့်ဩဒုက္ခသစ္စာကဒုက္ခသစ္စာတို့ပြနေတာကိုနားလည်လား။ဒီဒုက္ခသောဒုက္ခသစ္စာဒီအလိုရောမိုးပေါ်မှာကြာတာမဟုတ်ဘူးဒီနေ့ကပြောခဲ့လောကီဘဝခင်းမင်းတဲ့လူသားတို့ဒီညဝိနည်းမြတ်တို့တတိသံဝေရမယ်ဇီလို့ထွေထွေဒုက္ခဥသာပြဤဒုက္ခသစ္စာကိုမြတ်စွာဘုရားရှင်တတိသံဝေကညာဖို့ဒီဒုက္ခသစ္စာကြီးပြပါတယ်ဒုက္ခသောသောစင်းရဲ့ဘောင်းကအကြောင်းနဲ့တော်မဖြစ်ရဘူးမဟာပြေမထာဝရတို့နောင်တတသိမပန်းစီလီထံသိသောသောတဏှာဆုံးကြောင်းတရားဉာဏ်မှာထာဝရတို့ကပန်းစင်းတို့ဒီခန္ဓာဒုက္ခသစ္စာရလာတာမဟုတ်ပါဘူးတဲ့အဝိဇ္ဇာတဏ္ဍာကြောင့်တဏ္ဍာကောင်းဆောင်တဲ့သမုဒိယသစ္စာကိုကြိုးစားလာလို့ဒီခန္ဓာဒုက္ခသစ္စာရနေတာပါဒုက္ခသံသောစိဉ္ဇေပေါင်းကအကြောင်းမဲ့သောအဖြစ်ရလို့မဟာမြေဝထာဝရတို့နောင်တတသိမပန်းစင်းဒီထံပြင်းသောတဏ္ဍာကျွန်းသွန်းကြောင့်လောကဝင်ပြည့်ရရင်ပြန်သောခေမာနီဒေါဒသုံးခြင်းပြည့်ဤဒီဒုက္ခလေးချုပ်ရင်းယုံသိတဲ့တရားကနံပါတ်3မြန်မာနိရောဓသစ္စာကိုပြပါတယ်။ဒီလံပြင်တဲ့အိမက်ကိုပါမိမိလားတို့၄ပါးမြောက်ပြန်မလန်းတွင်လီဟောခြင်းနဲ့ရုပ်စုသူဒီဟောဒိဋ္ဌနာအစဉ်အပြည့်မြတ်ကသစ္စာကိုနံပါတ်4မြန်မာပြပါတယ်။ဟောပိုင်းခြားပြရမယ်တရားပယ်ရမယ်တရားစိုက်ရမယ်တရားပွားရမယ်တရားလို့ဒိဋ္ဌနာဤအပြည့်ပြတော့ဘူးပါလေ။ဘောဇေယျမှာပဋိက္ခမနိယအပြည့်ပြတဲ့အခါတိပေဆိုင်ဝါတိဝါပေဆိုင်တိရမင်းယုတ်တဲ့နဲ့ပရမထိုးထင်းပြီးတော့တိတဲ့ခံပါတတ်တဲ့ဘာမတတ်တဲ့ဘာမတတ်တဲ့ပွားပြီးပွားတော့ညာလာတဲ့ခါမှာသမုဒိယသစ္စာတတ်တဲ့အလိုလိုယော့နေပြီးတော့ဒုက္ခဆုံးဖြစ်တဲ့ဤသောတာသစ္စာကိုမြင်မပြုမယ်လို့ညာဒါကြောင့်မို့တကယ်အာထုတ်နေတဲ့ယောဂီပုဂ္ဂိုလ်တွေတိဝါပေဆိုင်တိရမင်းခန္ဓာတကိုယ်လုံးဒုက္ခသစ္စာအဘမန္တတဒီလဗမာတိပညာတရားဒီပွားစီတော်ပွားများပွားများအမြဲတမ်းတူပါလားအဘမန္တတပွားများရပွားများမှာမြတ်လာတဲ့ကသမုတ်ပြသစ္စာတဲ့အလုလိုဆုတ်ယုတ်ပြီးတော့ဒါကဒေါသမောဟချုပ်ရင်းယုတ်ပြန်ရပြီးတော့နေမှာချမ်းသာကိုကြည့်ကျင်းစုပြုနိုင်တဲ့တော့မြတ်စွာဘုရားသစ္စာ၄ပါးကြတော့မူတယ်အဲ့တော့သစ္စာ၄ပါးကိုသိဝင်ရတဲ့ဆိုတာဒီဟောဒီဘုရားစကံကိုတောင်းရင်ခံပြီးတော့နာတော်ကိုရတာပဲသဘောပေါက်ခွင့်ရတာနဲ့ကျင့်သုံးခွင့်ရတာနဲ့အတိတ်ကသူတို့ဘာပဲဇက်ပြားမှနန်းဆုံးခြင်းဟုတ်ပါပဲနဲ့ဟောတရားဆိုတာဘဇက်ကအနိစ္စဒုက္ခအနတ္တတို့အောင်နေရတာမှမဟုတ်ပဲဒုက္ခသစ္စာသမုဒိယသစ္စာမေဃသစ္စာနိရောဓသစ္စာဘဇက်ကအောင်နေရတာမဟုတ်ပါပဲနဲ့မြင်နဲ့မြင်ရမယ်တရားပါလားလို့နားလေသဘောပေါက်လားချင်းပြီသရတရားကိုရှင်းခံထားပြီးဖြစ်ပေါ်တရားတရားရှိတဲ့ပုဂ္ဂိုလ်ဘုရားရှင်ကိုကြည်ညိုဖို့ဗราတတ်တယ်ဒီတရားတွေကျင့်လာလေဘုရားကိုကြည်ညိုခွင့်ရလာလေဒီတရားအတိတ်ဉာဏ်တည်းပေါ်လွင်လာလို့ဘုရားဘောမသံဃာဘောမယုံကြည်မှုလေးစားနဲ့ပြီးပါလာလေအဲဒါလတ္တယဝတ္တိတဲ့ဘုရားကတတ္တယဘုရားတရားသံဃာယနာဘောမဘောမယုံကြည်နေစားတဲ့တရားတွေဝတ္တိဝန္ဒတိကြီးပွားပြီးနေကြလေကုန်လေလေနာမဝတိလကိုမရှိပါသေးလားကိုမကြီးလားစသည်များများဒီလားများပြင်းလဲတော့ဝတ္တိဝန္ဒတိကြီးပွားပြီးနေကြလေကုန်ရည်သာဂိနာပိတ္တဆွန်ခြင်းလူတန်းခြင်းနဲ့ပဲဝတ္တတိဝရံလေးကြီးပါမိကြလေဝန်ရည်အာယုံဆွန်နေလူကြနေဆွန်နေလူကြကြောရည်လေးကောက်ရည်တန်လေးအိုးလွယ်တန်လေးကိုမိမိတို့ဝိုင်းဝန်းပြီးတော့လာပြီးတော့ခាយကံကဝစီကံကလာပြီးလူတန်းနေကြဂျုတ်ပုဂ္ဂိုလ်ရဲ့ကောက်ရည်တန်ကြီးဒီဘူးကြီးလာပြီးလူတန်းကြဩတရားစကားမှာဒီလားသမားလေးပြင်ရအားထုတ်တဲ့ပုဂ္ဂိုလ်များအတွက်ချင်းတကအားထုတ်နေပါစေတို့တခုလေးသွားပြီးတော့ကုထုလေးသွားပြီးမဲ့စေတသရာလေးရန်လေးညင်ဝင်ပိုက်ပြီးတော့ဒီတရားစကံကိုတောင်းရင်ပုဂ္ဂိုလ်ဒီပွားကြတယ်။ဒါကြောင့်သာဂိနာပေကံဆွန့်တဲ့လူတန်းချင်းတွေနဲ့ဝရတိဝရံတိပြီးပါပြီနေကြဒီကုန်ရည်။သုတ်တိနာတရားဓမ္မကုတ္တဝိနည်းဘိဓမ္မာဆိုတဲ့ပိဋကသုံးပုဂိတကသုံးပုဂိတကလာကြတော့တရားတော်မြတ်တို့ကို
Nani madadi lebo wadadi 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 jiba wini dadi wadadi. Pino devesi anamba. Leja leja dekarama. Todani yaba dadwe vidamani dadu wini le dekabu dina wini le padabi hobonyo ya. Bintega tongwe na padai bido dekarama na leong dabo bo mohobi wula. Dabo bo yena. Na leja yena. Aido. Oleh bobori ada, hobi piapi. Dengan nama bi ayat ini apa juga adu jalan situ jauh ini juga adu jalan itu pun dua aci. Jauh itu juga adu dan bobori si di sedang macam ni. Bosan nak tahu jinak dia di ati ini ya dengan nama tu. Dua nalunga cuaca di nama tamai yesi kau ne babi. Tamai yesi babi babi cuaca tu meyak awak. Kadang-kadang ada mahalu biar dia kudori dan aku dia bau nak kudor kau ni pialu menjauh doa. Betul mana nabi dah teka di rumah yang aku. Tapi aku sudah beringat nanti ulang bapa melayan aku. Mimi ni insanya di kudor kau ngan makjab di doa. Ibu jom ni makjab di doa. Kudor dan aku dia teka di rumah yang aku. Dahulu kami sudah kesi di rumah yang aku. Mimi, pialu kita ni doa ini ni dan aku kudori doa ini ni dia kudori mahalu ini ni bau nak kudori. Jingga dengannya aduk ke dalam aku dulu sekarang sekarang ini naik dah naik ni aku tu sedih naik sekali tu. Tuku tu sedih nari mimi ada bawa anak kanjeng bisita deh. Iku tu kau ni tu beri bawa mah bego tu jilu ini mereh. Nai bahasa nanti. Okey lah. Tu beri bawa bego nai bahasa cendera sedih deh. Kudu kau ni go biar semua ni dah nari nak buaya. Entah tu, tu ini kita mahu tu boleh dah nyomian faham tu kan? Dan sah sini tu, hulung ni dia orang ni pun najis mana ya cincang, jangan nama di tanah tanah dia mah, oh doa tanah dia ni mian sekali, kini dia ni nama ni apa tanah dia ni, sih lah, nale lah kan? Tapi boleh malah, okey lah, ini dia ni naya tu, ini dia ni si, cina ni nale naya tu, tapi boleh. Nalai tu bawa bila, ibu tu sedihnya bi, mimi tu, mimi sedihnya, esok nalar mimi, engkau yap, tegalu amam mana alur di luar niya, alur di luar niya, tegalu alur di nalar kama ngam niya, ngam ni, jadi yang macai guni macai bila, oh karena gunya ini sakni ni bimana bi, ini karena gunya sakni bila, oh. Ada yang atau semua karena esnya bukan atau boleh uji ini ke? Akhirnya licil emeli temannya yang namanya lagi kacau. Karena golongan yang lecok senyap biru. Oh, karena uji senyap bimane bimane jangan kakek. Oh, doa desan tu tahu dua orang ini. Amirah karena kan amirah dia jangan iba. Senyap karena kan senyap dia jangan iba pola. Entah tu si bima. Asimya, cobaan sih, nampak poli. Bila nona lalu cumi di, hoga deh dia ni, di tinggi deh dia ni, tu mana cipta, nama ni deh, jangan asimya tu, nalom tu sini lah. Sih, nampak poli. Tiada sih cilen sih deh tegaran malu. Ola, tiada ni, cina cina, ni di cina so, nasi, telur deh, mamioli mana, kangkung, bocor, tepung kuma. Tila ke yoga kita mesti bijirah cintanya masih ini sama. Di tak oh, siaro luhur dia di mana tonggak deh, cintai cintai deh. Oh, di tuh, macam dia hoga dia di mama dia, karena bunyi makau nak, karena bunyi dia makau nak, karena makau nak. Oh, makau nak, makau nak itu. Sinjau kita ni, nanti kita tiada buai sama. Hei, tuh ni cakap yang mesti dia yang mesti cakap. Ini nanti kalau kamu jauh biro, di dia boleh biro. Ini mana bima, sudah macam mana ni sini dan entah dah mana lagi di kerana anak-anak bokori. Ini amian nanti yang macam. Ini mana dia, musim bangun ada kamera cuci, cuci buah jauh tu. Oh dia naya mesuara. Enak ada yang mau melihat cuci tapi, oh. Laga balanya laga cuci jauh. Oh dunia abang tu, ini benar lagi dia yang mau melihat. Banyak lagi di dia tu, dapat ni ada demam kiri, apa buku bebo gua dia yang home ini tu, cuci orang kan, oh dia na yang bersuara, cici ni, oh ni yang cakap itu, ini itu masih ya, jauh macam, ini cuma di, gua mah aduk ke dia tu,
ဒီမှာမှာကျင်သုံးရတဲ့ကုလို့နိုင်မှာလည်းကုလို့စေနာအဲ့ဒီအော်ငါဘိုးလုံးကလူဖြစ်တဲ့လူကဒီတရားတွေနာခဲ့ပါလားဖြတ်ဆိုရင်လက်ဖြောက်တည်းလောက်ကြားရတယ်အဲ့တလောက်သူကမြန်တယ်မျိုးစိကောင်းလို့အပင်ပေါ့ဟုတ်ကဲ့လားတရားဆိုတာတရားဓမ္မပြီးဒီဝိပဿနာတရားကိုဆိုတာပါရမီဖြစ်ရတယ်မထမ်းကျင်တဲ့အတိုင်းခံကျင်တဲ့မှာမရှိနိုင်မှာမရှိနိုင်မှာဘာလို့လဲဘဝအတွက်ပါရမီဖြစ်တယ်ဟုတ်ကဲ့နော်ပါရမီဆိုတာဖြစ်မှမြတ်မှာပြည်တာနော်အဲလိုဘဝနဲ့ပေါ်လာတာမဟုတ်ဘူးကျွန်းစားမှာမြတ်မှာပါရမီဆိုတာပြည်လာတာဖြစ်လာပြီးတဏှာကြီးဖြစ်ရင်တဏှာကြီးပြည်နိုင်ရွယ်ဖြစ်ရင်နိုင်ရွယ်ပြည်တာပဲတဖြည်းဖြည်းနဲ့ဖြည်းမှန်များယူဥပမာပြောပြတယ်။ဟိုဓာဝုဒ္ဓလုံးကိုမိုးရီမိုးပြန်းနေမိုးရီရွာရဲကဓာဝုဒ္ဓလုံးဖွင့်ပြီးတော့အပြင်မှာဖြန့်ထားတယ်။မိုးရီပေါင်းတွေတဖြည်းဖြည်းကြမှန်များယူအဲ့ဒီဓာအိုးထဲမှာဘာလို့ဖြစ်လဲ။ရေတွေပြည်လာတယ်လို့ပဲ။ပေါက်ထားရင်တော့မပြည့်ဘူးနော်။ပေါက်ထားတတိကပြောခဲ့ပြီးအဝါကုဒ္ဒအတော့ရပေါက်ထားတော့ဥကဲ့သို့တရားနာခြင်းဟောဖွင့်ထားတော့ဒီလိုတို့ကဥကဲ့သို့တရားနာခြင်းကဘိုင်းရဲ့ဒုတိယတရားနာခြင်းသုံးမျိုးကိုပြောခဲ့တယ်။အဘိုင်းရဲ့ဒီမှာကြောင့်သာတရားချင်းဈေးပြီးအောင်မှာအာအာယပယဒီဈေးဈေးဒီကောက်နေကဘိုင်းမှာအများကြီးရတယ်။ဟိုကလဲတဲ့လဲလဲပိုင်းချင်းတို့ပေါ့ဟေးငါလဲဒီမှာနွားဒီကိုစားနေပြီလဲဆိုစပါးဒီနွားစားနေပြီဆိုတော့ဟာဟိုကပူညာပူညာအတားလဲတော့ဖြတ်ကိုလမ်းလမ်းဖြတ်ပြနေပြေးတော့တာပဲလမ်းမှာကဘိုင်းမှာချက်ထားတဲ့ဈေးဈေးဒီအကုန်လုံးဖြတ်ကြတယ်။ဟိုနွားကိုရိုက်ဆိုင်တဲ့အတွက်တော့အဲ့ဒါလိုတရားတွေချုပ်နာပါနေတဲ့နာဝင်နာညာပါလေငမတ်တော့တဲ့တင်တာကြောင့်ပြီးလည်းပြီးရောခါသွားရောဘာမှမပါအထုတ်ထုတ်ထုတ်ရင်ထုတ်ရင်အလုပ်ဟိုခန်းနေတော့အထုတ်ထုတ်ရင်ကြိုင်ရင်လည်းတော့အိမ်ရောက်ပါပါအဲ့ဒါဘာနဲ့တူတဲ့တရားခပိုင်းနဲ့တူတဲ့တရားခပိုင်းနဲ့တူတဲ့တရားနာပြီးတော့ပေါက်ထားတဲ့ဥပ္ပဒေတရားတွေနာတော့ခန်းတော့ဆိုင်နေဟောတဲ့ကမှန်ပါဗျာမှန်ပါဗျာဗဇက်ကတော့မှန်ပါလို့ညနေမှာမှတ်သားသားနှလုံးမသိဘူးပြီးလည်းပြီးရနားလေးပင်ကိုပုတ်ဖို့ပြည်ပြန်မပါဘူးအားလုံးအနေအမှာထားခဲ့တယ်ဒီကြောင့်နဲ့မှတရားတွေကြံလိုက်တယ်ဟုတ်လားဒီကြောင့်နဲ့မှတရားတွေကြံလိုက်တဲ့အတော့ဘာမှပါမပေါ့အဲ့ဒါပောက်ထားတော့ဥက္ကဲတော်တရားနာခြင်းနောက်တစ်ခုကပါလေဖွင့်ထားတော့ဥက္ကဲတော်ဖွင့်တဲ့ဥရိယုံကိုဖွင့်ထားတဲ့ကောင်ကညီညီကြတဲ့ညီညီပြည်လာတော့အေးခန္ဓာကိုနှလုံးသားနဲ့ခန္ဓာကိုယဉ်နေပြီးတော့ပေါ်နေတဲ့တရားလေးကိုခန္ဓာကိုယ်ထဲမှာညာထဲမှာသိထားတဲ့ညာထဲမှာထည့်ထားတဲ့မမဖရားမညာပေါ်တဲ့တရားနဲ့ခန္ဓာကိုယ်ထဲမှာပေါ်တဲ့တရားနဲ့ရှင်သွင်းပြီးတော့နားထောင်ထားတဲ့ပုဂ္ဂိုလ်ကြီးအိမ်ကိုပြန်သွားရင်လည်းလမ်းရောက်နေစင်ကျင်နေမှာပဲအိမ်ရောက်နေဘယ်တော့ပဲကိစ္စဝိစ္စတွေမလို့ရှိရှိစင်ကျင်နေမှာပဲသုံးတန်နေပါပဲတရားကမပြောက်ဘူးနော်ဒီကဲလို့နေမကောင်းနေနေမကောင်းလို့ယောဂဝိညာဉ်ကိုပြတ်တော့နဘူးလေးလေးတင်ဩခန္ဓာကိုယ်ခန္ဓာဝါအောင်တာလို့ခေါင်းကိုက်တာလို့ပါဒီဖောက်ပြန်ပြီတကယ်ဗာတရားခံတယ်ဗာနဲ့ဒီလိုခန္ဓာဖောက်ပြန်တာကိုကြည့်လိုက်မယ်လေအဲ့မှာညာလေးဆိုင်အမေဘာပင်ကလို့ကြာစားပါလို့ယဉ်ရင်ဆက်ကမဖြစ်တော့အိန္ဒြေရရလေးနဲ့ဩငါတော့ဟေးဖောက်ပြန်ပြီဖောက်ပြန်ပြီအင်းဖောက်ပြန်ပြီနှိစ္စပြီခန္ဓာကနှိစ္စပြီနှိစ္စပြီအဲ့ဒါညာလေးကိုစိတ်ကိုချောချခန္ဓာကျက်ခအီးအီးအဲ့ဒီပေါ်တဲ့ညာလေးကိုညာလေးနဲ့ညှပ်ကိုင်းပြန်ဆိုင်ကြည့်တော့အောခန္ဓာကိုယ်တကယ်ဖျက်ချည်သဗ္ဗေသင်္ခါရဒုက္ခသဗ္ဗေနေကအနိစ္စသဗ္ဗေဓမ္မအနတ္တမမြဲတဲ့ခန္ဓာကိုယ်ရဲ့မမြဲကိုပြောနေပြီကိုဆင်းရဲတဲ့ခန္ဓာကိုယ်ရဲ့ဆင်းရဲလို့ပြနေပါဘောလားအဲ့ဒါဖြစ်တယ်ရားကြီးတို့ဒါနဲ့တကယ်လို့ကုသိုလ်တန်ကုန်ကန်းကုန်ခန်းသွားလို့တည်ပြီဆိုရင်ဒီစိတ်နဲ့ပြီးဒီခါကမှအပယ်လေးပုံရောက်ဘူးနော်နားလည်ရဲ့လားတော်တရားအားထုတ်ရတဲ့ဂျေဇူးကြီးတသက်တဘဝနဲ့မဟုတ်ဘူးနော်တန်ဆာတစ်ချောင်းလုံးနဲ့ဂျေဇူးများတယ်ဗျာဒါသာသနာလေးကုသိုလ်လို့ပြောဒီသာသနာလေးဝိပဿနာတရားကုသိုလ်အလွန်ကြီးကျယ်များတဲ့ကုသိုလ်ကောင်းမှုတောင်းဖရဲချင်းကသုတဝါရိယသာဝကအရိယနဲ့ဓာတ်တော်ဒီဘုသူရနဲ့ပြည်စုံတော်တရားတော်မျိုးကိုနိုင်မလာတဲ့အရိယသာဝကတပည့်သာဝကဖြစ်ပြီးရသွားပြီဆိုရင်တဲ့ဒီပုဂ္ဂိုလ်တို့ဒီအရိယသူတော်ကောင်းကိုလည်းပို့ခွင့်ရလာမယ်နဲ့အရိယသူတော်ကောင်းကြီးအဆုံးမကိုလည်းခဏခဏနာကြခွင့်ရနိုင်မယ်တဲ့ကိုလည်းအရိယအင်ဂျင်နီယာစီတွေခန်းနာပေါ်မှာအရိယဘောကိုတော့ကောင်းမှာပါတဲ့အာဓုတဝါဘုသူဇနောအရိယသူတော်ကောင်းကြီးအဆုံးမတရားကိုနားထောင်လို့ရှိမှုတရားတွေလာမှုတရားတွေနှလုံးမရှိတဲ့ပုဂ္ဂိုလ်ဟာအရိယသူတော်ကောင်းကြီးကိုလည်းမဖို့ဖို့ခွင့်မရဘူးတဲ့အရိယသူတော်ကောင်းအဆုံးမကိုလည်းနာကြခွင့်မရဘူးတဲ့နာကျင်နေစီမရှိဘူးတဲ့
နာကျင်တဲ့အရိယာသုလဘဘဝကိုဖြစ်ချင်တဲ့စိတ်တွေမရှိ သို့သောဘုရားရဲ့တန်ត្រာကြီးမှာဘုံညာတိထပ်နေမယ်မရဏလမ်းကိုရောက်နေမယ်နားလည်ပြီနော်ကုသိုလ်ကောင်းမှုတွေမင်းလျော့နေတဲ့ပုဂ္ဂိုလ်များသွားရနတ်ပြီဒီဩဘီဟုနာဘီနာသေဘင်းတရားနဲ့တန်ត្រာဘုံတော်ကျောင်းမှာနေရောက်ပြီးတော့အောက်တန်ត្រာဆိုအပေလေးဘုံမျိုးသွားလိုက်အထက်တန်ត្រာကုကရိဘခဏလေးရောက်လိုက်ပြန်မျိုးလိုက်မျိုးလိုက်ပေါ်လိုက်မျိုးလိုက်ပေါ်လိုက်ဒါမျိုးပဲနေပြီမြင်တယ် ဆောင်းလို့လည်းဘုဘုံလေးတော့ရောက်ကြောင်းတဲ့ကုသိုလ်တတ္တိတွေမရှိလို့ဒါကြောင့်အခုလို့သာသနာမှာဆုံးပြည့်တယ်ဆိုတာခေတ္တခဏလေးတနေ့ကပြောခဲ့တယ်။ဟောဝါတဘောပေါကြီးဒီနှစ်ပေါင်းတရံမျောပြီးသမုတ်တရံလည်းမျောပြီးတော့သမုတ်တရံလည်းနှစ်ပေါင်းတရံပြီလို့ရေပေါ်ကိုပေါ်လာလေအကံကြီးတကောင်နဲ့နှစ်ပေါင်းတရံမျောပါပြီလားတော့ဝါတဘောပေါကြီးဒီအောက်ကိုလှည့်နေရလို့ဝါတဘောကြီးကအဲ့ဒီဝါကြီးဒီနှစ
ားတဲ့လူတွေအလုံးချပြီးသားတယ်။တခါလည်းမြေကားနဲ့ဝိလိမနဲ့တည်းကရုပ်ကုန်းတဲ့တည်းကအဲ့ဒီဝါတော်ကြီးကအလုံးချတတ်ရင်လည်းဝါတော်ကြီးသဘောပြာမမျောတော့ဘူး။အင်းကချက်ပန်းနဲ့ကင်းမှာလေတဲ့ဝါတော်ကြီးကဒီသဘောပြာတဲ့ကိုနှစ်ပေါင်းတည်းကမျောလို့ရောက်တဲ့အချိန်နဲ့နှစ်ပေါင်းတည်းကပြည့်လို့ရေပေါ်ပေါ်တဲ့လက်ကမ်းကြီးကောင်းတဲ့စမိဖို့ဆိုတာအလွန်ခက်ပြီးတကယ်တို့တဲ့ဒီဖယံသာသနာမှာတိလို့ဆိုတာဒီချက်တံမှာခက်သေးတယ်ဗျာ။ဒါကြောင့်တို့မြန်မာမိသားစုတွေတိပိဘာသာထောက်မြန်မာမိသားစုတွေအများကြီးရှိတာပဲ။ဒါပေမဲ့လူတိုင်းဒီလုပ်နေကောင်းနေသလား။ကောင်းပါဘူး။ဘယ်နဲ့ဘူး။တချို့ပုဂ္ဂိုလ်တွေလာတော့စမ်းကြည့်တဲ့အချိန်တည်းကအပြီးမလာလို့ပြောဆိုပြီးတော့နောက်တနည်းမလာတော့ပထမတော့လို့လေဒီတိတော့တို့နေတော့ဝင်မှာမှာဗျာ။ဒီချိန်နဲ့တရားတော်ပြီးတော့လားတို့ကိုယ်တို့အဲ့ဒီပေါ်ညာကိုရအနာမရှိမှမသိဘူးအနာမတူတူပြောတယ်ရှိတယ်မကောင်းနားလေပေါ်ညာအနာမရှိတယ်တော့မှန်ပွဲထားတော့မသိဘူးကမင်းကစက်ပွဲရမရှိဘူးဟုတ်တယ်ဒါကကိုပြောလို့မသိဘူးဝတ္တယဟောအစမတော့ကိုစီမပြောတယ်ဒီတော့ဗျာနဲ့အားတဲ့တချင်ခွင့်လေးတို့တို့ရင်တောက်ကြနေစနေတလိမ့်ပြီတို့ရင်တော့စဉ်းစားထားပါနောက်တစ်ခါဟုတ်ဖြတ်ပိုင်းမလားဟုတ်လားဘာတက်ဒီအားနေတက်တယ်တက်ဟုတ်လားဘာတက်လဲတက်ပါဘုဒ္ဓဆိုတာဒဂရမပဲဒီပစ္စည်းတခုဆိုတာအလိုလေအလိုလိုတော့မရဘူးတော့တကယ်တန်ဖိုးရှိတဲ့ပစ္စည်းတခုလိုချင်ရင်ဘာလို့ပိုက်ဆံများများပြီးဝယ်မှသူပစ္စည်းကိုရဟုတ်တယ်နော်အဲ့ဒီပိုက်ဆံရဖို့အတွက်ကိုမချရဘူးလားချာတန်းနဲ့ပိုက်ဆံအလွယ်တကူသုံးလို့မရဘူးလေချွေးနေတာဆင်းမှချာတာသူသူပစ္စည်းမှဝယ်မှရတယ်လို့ပဲဒီတရားဆိုတာဒကာမကြီးတာမပါဇက်ဖြားမှနန်းဆုံးလို့မရဘူးသရံကြီးနဲ့ရင်းရဗရာဒီယာဒီအရင်ကြီးရောလာလုံးလောက်ဗိုလ်ကြီးရတဲ့အရင်ကြီးတော့ရဟုတ်လားအရင်ကြီးများရင်အမျက်များတယ်နော်အရင်များရင်အရင်ကြီးနေရင်အမျက်နေဒါချင်းလားသဘောပေါက်ရင်လားဘယ်လိုပေါက်ချင်းပြန်ပြောလို့ပေါက်ပါလေဗျာအောင်ဆုံးပဲအဲ့ဒါဟုတ်လားဘုံပြောလို့ပါဗျာဆိုပြီးပြီဖြတ်ပိုင်းမြန်မာတော့ချင်းတယ်နော်အဲ့တော့ဒီအရမ်းကိုကုသိုလ်ကိုအထွတ်ထိပ်ရောက်ဖို့ဒီကက်ကိုအမြတ်ဆုံးကုသိုလ်ဒီတရားဆိုတာကအမြတ်ဆုံးကုသိုလ်လောကုတ္တရာ။ဒါကြောင့်မလို့ဒီအရှင်သုဒ္ဓမထေရကဘာကိုမိန့်တယ်လဲဆိုတော့ဘာဝိတ္တပံပဏိစီမဘာဝနာတော့ရမုတ်တယ်မံပရိပတ်တိရတ္တတ္တံပန္ဒယံဒီနသာသနိ။သာသနိဘုရုပါရဏဝမကိုကျုံငဲလာပါဘောမြတ်စွာဘုရားရှင်သာတော်မြတ်ကြီးလိုက်ပတိမဏိရတ္တတံပတိပတိအရသာသာယဝေကောဇံမေကိုတရားအပေါင်းကိုဗတ္တယံဒိနလူလာတောင်းတံတကုသောမြေကောဇံမြေကောသမီးပေါ်ပူရာကောင်းတို့သည်ဩဒံမမြညာစွာသောဒွါရံပတမဒွါရံသမထဘာဝနာဝိပဿနာဘာဝနာဓုဘာဝနာနှစ်ပါးပေါင်းကိုဘာဝေတ္တပံပွားများအားထုတ်နိုင်ရ၏တကယ်ဆံမေဖို့ဒီလိုသောတရားတရားများကိုရရှိလို့တဲ့ပုဂ္ဂိုလ်တို့သည်တမထဘာဝနာနိပါဒနာဘာဝနာခုအရင်ပြုပြီးတော့အားပုံရနေတယ်ဟုတ်တယ်နော်မ
မေရတာဘွေတာမိညာဘုညာနိဗ္ဗာန်ဆန္ဒအလိုရှိတဲ့ကိုတမထအရှိကံသောဝိပဿနာတမထယာနိကဝိပဿနာဒေသနာအစင်းချပြီးတော့ခန္ဓာကိုယ်ကိုဗာသ္စာမြေအောင်ကျူးစားရမယ်ဗာသ္စာပယ်ဖို့အတွက်ဗာသ္စာဝါးရဒါမှဗာသ္စာဆိုင်မင်းဒါကြောင့်မြင်မပြရမယ့်တရားကဗာသ္စာကျေကျေတို့ဘာလို့မလာမဖမ်းဘူးမြတ်မပြရမယ့်တရားကဗာသ္စာတို့နေလုံးကသစ္စာအဖာမကျတဲ့ပွားရမှာကပယ်ရမှာကအငြင်းနဲ့တရတကြိုးစားအထုတ်နေရမှာကသစ္စာလေးပါးကိုပြောင်းပြန်မိမိဘယ်လိုမိမိနားလဲတရားနားလဲပြီနော်ဒါကြောင့်ဒီလဲပြီးအောင်ကြိုးစားရမယ်ဒီတရားတွေကိုမသိလာလို့ဘုရားကဘယ်လိုငါဘုရားရှင်ပြီသစ္စာလေးပါးကိုမတိကြတဲ့တွေ့တာအာနံ၆လုံးမှာကျင့်လေခဲ့တဲ့ဘဝလုံးရည်တည်လို့ညပြခဲ့ပြီးတင်းလို့လည်းဒီသစ္စာလေးပါးကိုမတိသေးသေးနဲ့ကာလကလို့30တဲ့ဘုံထဲမှာမြုံလိုက်မြုံလိုက်ပေါ်လိုက်မြုံလိုက်ပဲနေကြလိမ့်ဦးမယ်လို့ဖယားမှာမဟုတ်လားသစ္စာလေးပါးတိတဲ့တိသွားပြီဆိုတဲ့နေ့ဒီဘုံနာပြီးရတော်ပြီပေါ့ဟုတ်ကဲ့လားသစ္စာလေးပါးတိတဲ့နေ့ဒီဘာရတဲ့ဘေသောတာပန်ဖြစ်သွားပြီဒိဋ္ဌိဝိသိကိတာဒီထောင်ငန်းညာဣတိသာဘုဒ္ဓအောင်တဲ့ထင်းကဒိဋ္ဌိနဲ့ဝိသိကိစ္စနှစ်ခုတို့ထားလိုက်တို့ပါလိုက်ဘာတကားပြီအာဘယ်တကားပြီလို့မိသားစုနဲ့ပြောလို့ရပါတယ်သမီးနဲ့မိသားစုဘောဘာနေလို့စံတန်နေတော့ဘယ်တကားပြီတဲ့အတိတို့ဖြင့်ရှင်တော်ဘုဒ္ဓကောင်းကြီးဒီဝိသကဆိုဘယ်အသက်ဘယ်ရွယ်မှာဘောဓဘာဖြစ်တယ်တဲ့ဘာနဲ့ဒီရွယ်မှာဘောဓဘာကြီးတာနော်ခန္ဓာနဲ့အယွေလေးမှာဘောဓဘာကြည်တာခြေစမ်းအင်းတော်ရတာအင်းတော်ကြသွားအမြဝေဒနာကြီးအင်းတော်ကြတော့သာသမီဗန္ဒီရမွေးတယ်သာ10ရောက်သမီး10ရောက်20မွေးတာဟုတ်လားအဲ့ဒီမိသားစုရဲ့မွေးတာမိ400ရှိတယ်မျက်800ရှိတယ်မိက400လောက်ရှိတာမျက်က800လောက်ရှိတယ်သူမိဒီမျက်ဒီနဲ့လေဇီလွန်ကြောင်းကိုလာကြโอ้ตะโจรมาปี้ตัวน่ะตะมีตาซุเนี่ยขึ้นจับพี่แล้วอีกฝั่งยันหลอดีก็หนีเลยมัชชีปุญญังก็ตู้หนีนี่แหละปุญญังแล้วขึ้นน่ะวิตาก็ซุไปดูเลยวิตาก็ปุญญังแล้วขึ้นนี่วิตาก็ทีนี้เราอัตตจี้เนี่ยวิตาก็ตัวอัตตจี้มันแล้วมันไม่เอาเป็นปกปู่แล้วสุดแล้วยันหลอดีตะบะก็ยันหลอดีไม่ทีตะบะก็အရှင်တဲ့လက်ကလေးပေါက်ပြီးတော့ထားတဲ့မျိုးသမီးတွေဝိသနာပဲအဲ့ဒါကြီးကိုဟုတ်လားဗာကြီးကြီးလက်ကမန်နေဂျာဖြစ်သွားတာပေါ့ဗာမန်နေဂျာရဲ့ဗာပြည့်လို့လက်ထောက်ကိုထားရတယ်လက်ထောက်ပြီးတော့ပြီးတော့ဝိထားရတာကိုအဲ့ဒါလက်ထောက်မန်နေဂျာလို့ခေါ်တာဟုတ်ကဲ့လားရိုးရိုးနားလည်လားရိုးရိုးဘယ်စိတ်ရောက်နေလဲဖာဘုရုံနားလည်းမဟုတ်ဘူးအဲ့ဒါကိုဗုဒ္ဓတာပြောတာဝိတာကံအဲ့တလောက်ဖြစ်ကိုအသက်တန်းနေစေချင်တယ်ဖယားဖြစ်တော်မှာအသက်ရှိတယ်တာသနာအကျိုးကြီးလောကကိုဆောင်ရိုက်တာအံအောစီရတိတ်ကောင်းလမ်းမိုင်းမှာအားကျစီရတိတ်ကောင်းသူကဘုံစင်စံမြတ်အဲ့ဒီဘကဒီဘကလူဘကသုတိတော်လို့ပြောကောတာဝန်တန်နဲ့အဲ့ဒီတာဝန်ငတ်ဒီကနေပြီးတော့ညာမှာတုတ်တီတာနေမဲ့ပဲနတ်ဒီငတ်ထားအဲ့ဒီနတ်ပြည်ကနေပြမဖို့ရောက်မှာသုဒ္ဓဝဒပြမဖို့မှာအညာကံဖြစ်အဲ့ဒီစနဲ့ဖန္နဘောကမြောက်ရနေမှာသုဒ္ဓဝဒပြမဖို့မှာရှိပြီးတော့အဲ့ဒီမှာတက်တန်းမကုန်ကြီးမှာရေမှန်းတာဖြစ်ပြီးတော့ပြိမိမှာစွန့်တယ်ဤကာမဘုမနာတော့ဘဏ္ဍာကဆိုရင်တော့ဘုံစင်ဆံသွားတော့ဤဆက်ဆက်ပဲကောင်းတဲ့လူလောကကမလာတော့ဟိုနတ်ပြည်နတ်လောကမှာကြည့်လို့အလုံးမလုံးရဘူးဟုတ်လားအမြဲတဘုံနဲ့ဘာမှညစာမမဘုံနဲ့လူစင်ရပါကြီးတယ်ညာတော့ဟုတ်လားဘုရားအလုံးမလုံးရဘူးဒီကိုဒီဘာမှသူ့လည်းကိုယ့်ကိုပေါင်းဖို့နတ်ပြည်နတ်လောကနဲ့ခံစားနေဦးဧတဘာတခုမှပင်မကြီးတော့ဘဝလည်းမစော်ရဘူးခင်ဗျာဘယ်တော့ပေါင်းလဲဆိုပရိသတ်တွေကကူစားလို့စာလို့ကြီးကူစားလို့ကူစားတယ်လို့လူကြီးလို့ဒီလိုစားတာမှမဟုတ်ပဲအញ្ញံကိုလေးစားဒီလိုခန္ဓာကိုဝါကုန်းဆိုင်တဲ့သူဝါကုန်းဆိုင်တဲ့သူဘာလို့မဲဘုရားရှင်ဒီမှာဘုရားပွင့်ပြီးဟိပွားကြလို့သူဖြတ်ခနဲ့ဆိုရင်ပွားလိုက်ကြတော့သူစိတ်က
ရှင်နဲ့ညီမနဲ့လူပြောင်းဥစ္စာဖြစ်ထုတ်ကဲလို့ကာကြီးနဲ့ဗာတဲ့ဒင်းစီမသွားရဟုတ်လားဘုံဘုံလို့ရမနဲ့ဒင်းညာစီရတော့ပါလာပြီပါဘုရားရှင်များဗျာဏပုဂ္ဂိုလ်များတဲ့အခြေကဘိညာဉ်ရတဲ့ပုဂ္ဂိုလ်များသကောင်းရင်ကျွတ်သွားတယ်တို့ကတော့တစ်ခါတည်းဟိုကြီးကဆရာတော်ကြီးတစ်ပါးပါလို့လဲဆိုသက်တော်က80တနည်းရှိပြီတဲ့လေရင်ပေါ်တဲ့မှာပါပြောလဲဟေးနောက်ဦးရေတဲ့တို့ကကွာဇံရကိုအားထုတ်ဖို့မလိုတော့ဘူးကွာတို့ကဇံရနေနေချောင်းတော့ဘယ်မှာဟုတ်လားဗျဟာမိဘူးရဇံရနေနေဒီကွာဘောင်းလေးညာစီတဲ့ဇံတော့ပါဆရာတော်ကြီးအားမရဘူးလေအဲ့လိုလမ်းမှာပြောအဲ့ဆရာတော်ပြောဆုံးဖုံးတော့မယ်လူတွေလာကမယ်ဟေးနောက်ဦးကတ်လာပြီးဖို့ပေးဆရာတော်ညသုံးလာရှိတယ်ဟာလူစုံးဆိုတာကကတ်တက်ကဖို့ရတာတော့မဟုတ်ငတ်မှာပေါ့လူခေါ်လို့ဖုံးဆိုတာကတ်တက်ကဖုံးမှာငါတော့ကတ်တက်ကဖုံးနေတာသူတို့ကအာယုံကြလို့လန်ကတ်တယ်သူကအာယုံတက်ပြီကွာသူတို့ကတ်တက်ကဖုံးဖုံးပြီးအာယုံပြီးပြီးတော့သူတို့ကနှခါပဲကတ်နေကွာသူကနှခါပဲစားရတာအော်ဘုရားရဲ့ဆရာတော်ပြောတော့မှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တာကတ္တကဘုမဘုရင်တို့သူများသွားပြီကိုယ်လည်းကသူကတပည့်တွေစာရေးပြီးလိုက်တဲ့ကအချိန်တခါတည်းစာမေးတော့ဟုတ်နောက်ပတ်ကြပြီးသွားဘူးဆွမ်းဆမ်းမစီနဲ့မန်းနိုင်ပွဲသွားပြောဘယ်ကဘုမဘောမပြောတော့လာကတ္တအဲ့တို့လာကတ္တကဘာမဘုံအချိန်နိုင်ကြည့်ပြီးတော့တခါတည်းကောင်းနေမှာနိုင်ရတယ်ဘယ်ရောက်မှမသိဘာဖြစ်နေမှမသိဘယ်ဘယ်နိုင်ရောက်နေမှမသိအဲ့ဒီကတော့ဟိုဆရာတော်ပြောတယ်ကတ္တကဖုံးလိုက်ရနိုင်ချင်းကြီးလို့မရဘူးလေဟုတ်လားအဲ့လိုအချင်းကြီးတခါတည်းဘုတခါတည်းကြမဖုံးပဲနေတော့ဟိုဖုံးမလဲတန်တဲ့ကသူမရှိတော့ဘူးအဲ့လိုလည်းတခါအဲ့ဒါကဆောင်းကတာအဲ့လိုငတ်တာများတယ်ဆောင်းမဖုံးဖြစ်ဘူးသူတို့ကကိုဖုံးတဲ့ခါကျသူတို့မှဘုံတော့ဖြစ်ကြီးကိုဝေးနေတယ်အဲ့လိုရှိလောကကြောင့်ရောပြတာကအဲဒါကြောင့်ကုသိုလ်ဆိုတာတခါဓမ္မလို့ရဲ့ဒီနေ့ဘုရားရှင်သာကြောင်းရင်ခံပြီးတော့ဒီနေ့ရှင်ဘုံမင်းဆရာတော်ဒီနေ့အားလုံးဒီနေ့ဝေယဝိသံဆောင်တဲ့တရားဓမ္မတွေကိုတို့သည်ဒီဘုရားနာကြောင်းခံပြီးတော့တရားဉာဏ်နဲ့ကြီးပွားခြင်းသီလဉာဏ်နဲ့ကြီးပွားခြင်းစာကပေးကံစွန့်ရဲ့ကြီးပွားခြင်းဘုဒ္ဓမြောင်များစွာတို့ရဲ့ပြည့်စုံတဲ့တရားတော်မြတ်ကိုနိုင်မတဲ့နဲ့ကြီးပွားခြင်းပညာဆိုတဲ့ယုံနာတော်သင်္ခါရတရားတို့ရဲ့အနိစ္စဝိနိစ္စနဲ့ပေါ်ဒုက္ခကိုဒုက္ခနဲ့ပေါ်အနတ္တကိုအနတ္တနဲ့ပေါ်လွင်အောင်နာယမတ္တသုံးကစဉ္ညာအထုတ်ခြင်းဖြင့်ကြီးပွားခြင်းကြီးပွားခြင်းငါးမျိုးတို့ရဲ့ကြီးပွားမိတော့မြတ်စွာဘုရားကရံတော်တဲ့တို့သာသနာပြီးပြီးတော့တရားဓမ္မတို့အင်္ဂါငါးပါးတို့ရဲ့ကြီးပွားမိကြတဲ့ကွယ်ဘောမောရဲ့လားဒီဘုရားရှင်သာသနာအကြောင်းကြီးခံပြီးတော့ဘုရင်တို့တရားဓမ္မတို့ဒီအင်္ဂါဘယ်နှပါးသာကြီးပွားနေလဲအင်္ဂါငါးပါးနံပါတ်1တတ္တနံပါတ်1တိလာနံပါတ်2စာကဆိုတာပေးခံစွန်တဲ့ပြန်ခံခြင်းနံပါတ်4သုတ္တနံပါတ်5ပညာနားလည်ပြီနော်ဒီကုသိုလ်ကောင်းမှုတို့ဒီထာဝရအမြဲထာဝရတိုးပွားနေကြပါစေအမြဲမကတိုးပွားနေကြကုန်ခြင်းသတ္တံတိလာသုတ္တစကပညာဤဩတ္တပါတိဟူသောသူတော်ကောင်းဥစ္စာကြီးမှာဘာနာပကိုလက်ကင်ထားကဘုရားစကြည့်တော်ဒီရန်သူဘောမှန်ပြရတော့ဒုက္ခသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့ထုတ်ပြသိမိနေကြပါစေ။အဘယ်မျိုးကိုမြောက်စီမင်းသောသမုဒ္ဒယသစ္စာခြင်းနဲ့ပဲဆော့မေကသစ္စာဝါမြာကြကုန်လေ။ဒီတော်တာသစ္စာကြီးကမိညာပုံညာလေးမှာချမ်းသာကိုမိညာတော်ပြညာတို့ခြင်းဘုရားတပည့်တော်များမြောက်ပြမကုန်သောယင်လို့ဉာဏ်ညာစုတောင်းကြကုန်ရသည်တောင်းသည်စွန့်တန်ပြေဆုံးနိုင်ကြပါစေကုန်သတည်အာအာအဲဒီအစကအောင်ပြီးဆုံးသွားတဲ့ပြည်သာဘုရားစံပြမှာဆရာတကားတပါးနဲ့ဥပမာတူတကယ်လို့အဟုတ်အနမတက်ကသန္တာလက်စမ်းတဲ့ဤဘဝနဲ့အောင်ကာယကံကြီးပါပြကြီးတဲ့ငယ်ဝစီကံကြီးပါပြကြီးတဲ့ငယ်မနောကံကပြကြီးတဲ့ငယ်ချင်းငယ်ဘုံဘုံလို့ဘဝချင်းငယ်လို့ချင်းရင်ဘုံလောကခုနပါမိတရားဓမ္မဤဘုံမှာဝိနုကောင်းမိဆုမိအစင်မပြေတာလည်းကြည့်ဘုံလောအလည်းပဲအာလောတင်္ဂကိုဇာခုနနေကြပါစီဟောလားခုနပါဘုရားတို့လို့ပါဟုတ်ခုနပါဘုရားတို့ကိုယ်ကံမင်းဘုရားကညင်းရဲ့အဲ့တော့ကိုယ်တော်ကောင်းမှုများများရှိကြ
ဟုတ်တယ်နော်ဘယ်သာလာညောင်းနေလို့ကျမ်းမာညီလေးညာပေါ့နော်ဒီသုံးလို့ရတဲ့ညာကာလာဘလုံးဒီသာနဲ့တောင်းရခံပြီးတော့ကိုယ်တို့ကောင်းမှုတို့ပြီးအမြဲတမ်းလိုပါနေကြပါစေလို့ခေါင်းလုံးမြတ်တာပို့ပါတယ်နော်ဘယ်တရားမလို့ပြီးတော့ဒီနေ့တရားစကံအတွင်းမှာအာယုံဆုံးအာယုံချပဲလေးဆုံးလေးဇူဝညာလေးဇူဝရဲ့ပြောရင်းနဲ့တကောသာသနာကြီးပြုလုပ်နေမှုကာယအညာနာဝန်ဝန်ပြီးတော့သူရန်ကြပါကိုယ်တို့ဒီဆရာတော်ငါးရောင်းနဲ့ဇီလေးပါလို့ငါမမီတော့သောအားရှိတော်ဒုဒန်းကြရတဲ့ကုသိုလ်ကောင်းမှုဆောင်ရင်းနဲ့ဒီနာကုသိုလ်ကောင်းပွားမယ်နဲ့ဘာဝနာကုသိုလ်ကောင်းမှုဤကုသိုလ်အစစ်လူတော်မောအမနာမတရားမှန်မြန်လေးဘံကိုလင်းညာတော်သိညာတဲ့မြေမောက်ပြရပါလို့ဤလို့ဆုတောင်းဗရဏပြုပြီးတော့ဤကုသိုလ်ကောင်းမှုခို့စုသူကလည်းလေဘုသံဃာဘဝလဇာတိကဤဘဝဤသောစာလာကြကုမှုတော်မိခင်ဖတ်ရင်းမိဟောင်းပါဟောင်းဘိုးအောင်ပေါင်းစေရုပ်ပေါင်းတို့ဖြစ်ကြဝန္ဒနာကယနေ့ပြုတဲ့ကုသိုလ်မှန်မြန်မြန်လေးများဒီကိုမြင်လဲမြင်နေကြပါသည်ကြံကြနေကြပါသည်။သာဓုအနုမောဒနပေါ်ဆုံးနေကြပါသည်။မြင်နေကြတဲ့သာဓုပေါ်ဆုံးနေကြကုန်၏။စင်းရဲတဲ့လောကအပေါင်းမှာလောကီကချမ်းသာရေးခံစားနေကြပါစေ။ကုသိုလ်ကောင်းမှုကိုမြှဝေခံစားကြပါကုန်သို့။သံဃာတော်ရှင်မြတ်တို့ဖြင့်မြို့နံနှစ်ဖို့ဘုန်းကြီးတော်တို့သည်ယနေ့ယခုပန္နေရဏဘုရားစကံအတွင်း၌ရာမူရှိသောသံဃာတော်မြတ်မြတ်ဤသာကောင်းတို့သီလဓမ္မာဤပညာကုံတို့ကိုပူဇော်သောအခြင်းဘာယံဆန်းဘာယံဆိုဝဲမြင်းဆန်းမြင်းဆိုဝဲညံ့ရင်ဖြောဤတောင်းရင်တန်းဘုရားစကံပြည့်မြောက်နေရင်ပါရဟံမြညာအဖြစ်ဝိုင်းဝန်း၍ဆောင်ရကြရသောမြေဝိဇ္ဇံကုသို့ဆောင်ထင်းရသောသီလကုသို့သံဃာတော်ရှင်ရတို့ဤပစ္စည်းလေးပါလို့ငါနဝကမ္မတို့ကိုဝိညာဉ်တော်နဲ့အညီသံတေကံသောတိတောစေသီလေးပါလို့နာသီလေးပါအဆင်စွာဖြင့်အဆင်စွာအဂိယကာရကထံသို့ပြန်အညံကငုံတန်းကြပြီးပြီသို့နဝကမ္မမဖြစ်ပေါ်လာသောသာဏိပင်တို့ကိုရှင်များတို့သည်ဝိညာဉ်တော်နဲ့အညီအဆင်စွာဖြင့်အဲ့ချမ်းသာကောအာဂမံပြုတော်မူကြပါရှင်မြတ်လူမြတ်ရိတော်တို့သည်ဒီလူတိုင်းကြရသောဗာဏဘုဒ္ဓစောင့်ထင်းရသောသီလကုသိုလ်တရားဓမ္မကိုနာယူမှတ်သောဘုံတန်စင်ခြင်းသွားများအားထုတ်ရသောဘာဝနာကုသိုလ်ဤကုသိုလ်ကြောင့်ဘောမေနမတိယံမတိယံမြေနေဘံကိုဤဘောဝဤခန္ဓာသံသာနာဒီမာဂလိပညာသောပညာတို့ဖြင့်မြေမောက်ပြု၍ခန္ဓာရမာဂိစေမြတ်တို့ဘယဤကုသိုလ်ကြောင့်ဘာသောကုကံမြင့်ရယောက်ျားမြင့်တော်မိမရှိရသည်ဘဝနိုင်ပါဘဝမရှိဘူးသောသက္ကာဟု၎င်းဘေးဘကံပါဟုသောသက္ကာဟု၎င်းစီရပါသည်ဟုသောသက္ကာဟု၎င်းဘယ်သောကာမမပြောင်းရမလို့ဤမပြေရမလို့ဤမတုံညံ့ရမလို့ဤစဉ်းဉဏ်ဉာဏ်ဒီမိတော်တို့သည်သာသနာတော်မြတ်ကြီးအားသူစီလေးပါတို့ချင်းစီလေးပါရှင်ရဖောက်ပါစီလေးပါဘုရားရှင်နိုင်၍ဘုရားဆက်ကြည့်တော့ဤရန်ကိုယ်တော်ကောင်းမြတ်သိခံတော့ဤရန်ချမ်းသာကိုမြင်မြင်သောပညာဖြင့်မြတ်မောက်ပြည့်၍ခံစားရပါလိမ့်မည်ဤကုသိုလ်ဤကုသိုလ်ဘုဘာကတို့ဘုဘာများစွာခန္ဓာရံကဘုဘဝတန်အောင်သောဇနာကြဘုမှုသောမိခင်ဖတ်သည်ပြေပါမိဟောင်းပါဟောင်းဘုဟောင်းပွားဟောင်းရှင်မျိုးပေါင်းစွာ၎င်းပြေပါမိဘဤပါရှင်မျိုးမတော်ဘူးသောကျေးဇူးရှိပေါင်းစွာ၎င်းပြေပါမြတ်တို့တည်း
Lajamnya alaga, dulu dani, simnya alaga, ngeyen dani, yama mini, uzangnya, uzangnya, ijangzangnya, keizangnya, kianzangnya, yagwezangnya, nyunezangnya, pinezangnya, kainzangnya, nengangzangnya, dawasangnya, dawanarojiko, จังเจียนนี่ชื่อดาบงเนาะญาบงเนี่ยอัจฉะโกเวอ้าวอุยสิญาณน่ะเสร็จจ๋าวะล่ะชื่อดาบงเนาะโลเนี่ยเพียงมาตะวันนี่ตะวันนี่ในเยจริสสิริดาอนุรเกเปรีบงดาปีโลได้ดุบงเป็นเจ้าบงมีเนี่ยปีดาปีดาโหปีดา นวังนั้นเนี่ยกัญญังกะโตโกโตโยโลโตโยโลกะอัญญะโกโตเอเวโลอิเวโลอัญญะญาญะวิอะลังสังฆาญะวะจิโตอะลังโลจะจะมุนีนาชิชิดันนาโตเมีย เนี่ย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 
အလုံးတကာဓမ္မတိကျမ်းမှာချမ်းသာလို့ကုသိုလ်ကောင်းမှုတို့ဒီထာဝရပြောင်းမိနေကြပါစေ။